Hello, အားလုံးပဲမင်္ဂလာပါ။ဖိုးဖိုးမချန် channel လေးကနေကြိုဆိုပါရစေ။ဆိုတော့ကျွန်တော်တို့ Liverpool နဲ့ Brighton တို့ရဲ့3-3ပွဲစဉ်အကြောင်းလေးကျွန်တော်တို့နည်းနည်းပြောသွားရအောင်။ဆိုတော့ရှေ့ရပွဲစဉ်တွေပေါ့နော်။ဒါတစ်ချိန်တည်းကစားခဲ့တဲ့ပွဲစဉ်တွေဖြစ်တဲ့ဒါဒီဘယ်လိုပြောလို့တခြားပွဲစဉ်တွေဗျာ။ဗာလဲ Chelsea တင်းရဲ့ပွဲစဉ်တို့နော်။ပြီးလို့ရှိရင် Southampton ပွဲတို့ Newcastle ပွဲတို့ဒီပွဲတွေကတော့ကြည့်လို့မရခဲ့ဘူးပေါ့။တစ်ချိန်တည်းဆိုတဲ့အခါကျတော့ပေါ့နော်။ဆိုတော့အဲ့တော့ကျွန်တော်နည်းနည်းလေးကြည့်ကောင်းမယ်လေထင်ရတဲ့ Brighton နဲ့ Liverpool တင်းပွဲစဉ်တွေကိုရွေးကြည့်ခဲ့တာ။တကယ်လည်းပဲ entertain ဖြစ်ခဲ့ပါတယ်ကျွန်တော်တို့တော့တစ်ဖက်ကို3ဂိုးစီတောင်မှတည်ကြခဲ့တယ်ပေါ့ဒါဟာကျွန်တော်အနေနဲ့နှစ်ဖက်ပေါင်း6ဒါဇင်ဝက်သွင်းတာလည်းဖြစ်တယ်တကယ်လည်းပဲ Brighton ရဲ့ဘက်ကလည်းဟာ Liverpool အသင်းဟေးဆိုပြီးတော့ရှိန်မနေဘဲနဲ့သူတို့ဘက်ကတော့မှဥဆောင်ဂိုးတွေရအောင်ဆွမ်းဆောင်ပြနိုင်ခဲ့တာတွေကိုကျွန်တော်တို့ကြည့်ရင်တော်တော်လေးကိုဒါဘေးပရိသတ်အနေနဲ့ entertain ဖြစ်ခဲ့တယ်ပေါ့ဗျာ Liverpool အသင်းရဲ့ပရိသတ်တွေတို့ဒါ Brighton အသင်းရဲ့ပရိသတ်တွေတို့ဒါဆိုလို့ရှိရင်တော့ဒါစိုးရင်စရာတွေတည်တယ်မလားเนาะဒါနည်းနည်းလောင်းရတဲ့အပိုင်းတွေလည်းရှိခဲ့မှာပေါ့ဆိုတော့ Liverpool အသင်းကဒီအိမ်ခွင်း Anfield မှာ Brighton လိုတီးမျိုးကို3-3ကြတယ်ပေါ့ကျွန်တော်ဒီပွဲကြိုသုံးသက်ချက်ဒီမှာလဲဒါပြောခဲ့လူပဲပေါ့ကျွန်တော်တို့ Liverpool team ဟာလက်ရှိအနေထားနဲ့ Brighton ရဲ့လက်ရှိအနေထားနဲ့ကကျွန်တော်နေနဲ့ဒါတအားကြီးကွာဟာလွန်းနေပေါ့ Liverpool team နေနဲ့နိုင်မှုမလွယ်ဘူးပေါ့နော်နိုင်ရင်တောင်မှဒီပြောင်းလုံးဆက်တဲ့အခါကျတော့ကျွန်တော်ကဂိုးပြတ်မှမဟုတ်ဘူးဆိုပြီးတော့ထင်ခဲ့တဲ့တိုင်းပဲဒီနေ့မှာ Liverpool team ကမနိုင်ခဲ့ဘူးမနိုင်ခဲ့တဲ့ပြင်ဒါ trouser ကို hat trick ပါပေးလိုက်ရတယ်။ပြီးလို့ရှိရင်ပထမပိုင်းမှာ2-0နဲ့တော့မှသူတို့တွေစတော်စီးဆိုပြီးတော့18မိနစ်ပါတဲ့ဥဆောင်ခံခဲ့ရတယ်။ဒီနေရာမှာ Liverpool နဲ့ပတ်သက်လို့ကျွန်တော်တို့တော့ပြောပြစရာကြီးလည်းရှိတယ်။သို့တော့ Brighton ကိုကျွန်တော်တို့အနေနဲ့အတိအမှတ်ပြုရနိုင်ပြီ။မနော် Brighton ရင်းတင်းရဲ့ကစားဟန်ဟာနီးပြဖြစ်တဲ့ Graham Potter ကင်တွေတဲ့ဒီရာဒီအစတွေမှာရော Graham Potter မရှိတဲ့ဒီပွဲစဉ်မှာပါကစားတဲ့အနေထားတွေကြမသွားဘဲနဲ့ကစားမတွေရဲ့တဦးချင်းperformance တွေကလည်းတော်တော်လေးကောင်းနေပေါ့နော်ဆိုတော့ဒီ OG ကိုတကူပြေးလိုက်ရတာရေကလွဲလို့ရှိရင်ကျန်တဲ့နေရာတွေမှာ Brighton ရဲ့ဘက်ကတော်တော်လေးဒီအများကြီးပူကောင်းပါတယ်ကျွန်တော်တို့ကအလဲလဲအတင်းတစ်ခုထက်တောင်မှပို့ပြီးတော့စွမ်းဆောင်နိုင်ခဲ့လို့ကျွန်တော်တို့ပြောလို့ရတယ် Belgian သားဖြစ်တဲ့ဒီเนาะဒီ trouser ကတော့ဒါကျွန်တော်တို့အနေနဲ့ပြောစရာမလိုပါဘူးကျွန်တော်တို့ဒီ Premier League မှာသူကတော့ခြေသွမ်းပြနေတာ100ကြီး200ကြီးမကတော့ဘူးပေါ့ Brighton မှာပါမန်ထက်ပူတဲ့ခြေသွမ်းနေပြနေတာပေါ့နော်ပြီးလို့ရှိရင်ဒါကျွန်တော်တို့နေဆိုလီမာချ်တို့ပါလို့ဆိုလို့ရှိရင်ပဲသူတို့နဲ့တော်တော်လေးကိုအတွဲဖက်ညီတယ်ပေါ့နော်ပြီးလို့ရှိရင် Mark Allister ဆိုလို့ရှိရင်ပဲ Queen လင်မှာအများကြီး Kaiser တို့နဲ့အတွဲဖက်မိအောင်ကစားလာနေတယ်ဒါတွေက Brighton အသင်းကိုကျွန်တော်တို့နီးပြဖြစ်တဲ့ Graham Potter ကိုလက်လွတ်လိုက်ရတာတောင်မှပုံပြက်မသွားတဲ့အနေအထားမျိုးတွေပေါ့နောက်တန်းမှာဆိုလို့ရှိရင်ပဲကျွန်တော် Batman တို့ဒါLouis Dan တို့နော်ဒါ Webster တို့ကတော်တော်လေးကိုကြီးကြီးလေးလေးဖြစ်အောင်ကစားနိုင်ခဲ့တယ်ဆိုတော့ Liverpool အသင်းကိုရှိန်မနေဘဲနဲ့ပေါ့နော်ဒါပွဲစကတည်းကသူတို့အနေနဲ့အများကြီးတိုက်စစ်ဆင်မှုတွေရှိခဲ့တယ်ပြီးလို့ရှိရင်ဒါဘောလုံးကင်တဲ့နေရာမှာဆိုလို့ရှိရင်လည်းပေါ့နော် Liverpool အသင်းရဲ့ဒါ press နေကိုသူတို့ဟန်မနေဘဲနဲ့ဗျာရှိန်မနေဘဲနဲ့ဒီ confidence ရှိရှိကစားသွားနေနေပေါ့ဆိုတော့ကျွန်တော်တို့ Liverpool အသင်းကမနိုင်ခဲ့ဘူးဆိုပြီးတော့ပြောနေကြပြီမဲ့ Brighton ရဲ့စွန်းဆောင်ရည်တွေကိုလည်းကျွန်တော်အတိအမှတ်ပြုရမယ်ပေါ့ဒါပေမဲ့တစ်ဖက်ကကျွန်တော် Liverpool အသင်းကိုကြီးလိုက်တဲ့အခါမှာတော်တော်များများကတော့ဟာကလော့ကခေါင်းမာတယ်လို့သိတယ်မလားနော်ကလော့ကပြောင်းလဲတင်တယ်မပြောင်းလဲဘူးလို့သိတယ်ဒါမှမဟုတ်ပြောကြတာတွေရှိတယ်ဒါမှန်ပါတယ်ကျွန်တော်နီးပြားတယောက်ကိုကျွန်တော်ကြည့်ပြန်တော့လေကလော့အနေနဲ့ညာခေါင်းမာမာနဲ့ဆက်ပြီးတော့တုံးခဲ့တဲ့လူတချို့ရှိတယ်လို့မလဲတင်တဲ့သူတချို့ကိုလဲခဲ့တာနော်ကစားမတချို့ကိုနေရာတောင်းယူပေးတာတွေလိုအပ်ချက်တွေရှိခဲ့တာဒါတွေကနီးပြားတယောက်ရဲ့ကျွန်တော်တို့ညာအားနည်းချက်တွေကိုမြင်ခဲ့ရတာပေါ့ယာကင်ကလော့စီကနေဒီနေ့ပွဲမှာသို့တော့လီဗာပူးရဲ့ပရိသတ်တွေဆိုလို့ရှိရင်တော့တိတာပါလိမ့်မယ်ဒါပါလေဆိုတော့ဒီယာဒီမှာအသေးလိုက်ဆွမ်းဆောင်ရင်ကြာသွားတယ်လို့ကစားမတူတူတောက်ချင်းစီတိုင်းကသူတို့အားကိုးရပါတယ်ဆိုတဲ့သူစီစီကနေကူက performance တွေကျွန်တော်ကြာသွားတယ်။ Bandai စီကနေပြီးတော့ကျွန်တော်တို့မထင်မှတ်တဲ့เนาะကျွန်တော်အနေနဲ့ဒါ performance ကြာသွားတာကြီးကျွန်တော်တို့တွေ့ရတယ်။နောက်ပြီးလို့ရှိရင် Mohamed Salah ဆိုလို့ရှိရင်ကျွန်တော်တို့ Salah မဟုတ်ပါရဲ့လားလို့မေးယူလာအောင်ဒီကို Salah ရဲ့ခြေသွင်းနေရအရင်လိုမဟုတ်တော့နောက်တယောက်ရှိတယ်အာနူဘယ်လိုမှန်ကိုကျွန်တော်အနေနဲ့နားလည်ပြီးလို့မရဘူးပေါ့အာနုရဲ့စွမ်းဆောင်ရည်ကတကယ်တမ်းပြောလို့ရရင်ခါတိုင်းတော့ဒီများတွေကပြောနေကြတယ်တည်တယ်မလားဟာအာနုက defense မလုပ်တတ်ဘူးဘာမလုပ်တတ်ဘူးပြောနေကြပြီမဲ့ဒါပုတုရဲ့ပုံမှန်ခြေသွမ်းက defense မှာဆလို့ရှင်လည်းပဲအဆင်ပြေတယ်တိုက်စစ်မှာဆလို့ရှင်လည်းပဲလန်ထွက်နေရောပဲဒါပေမဲ့နောက်ပိုင်းအထူးသဖြင့်ဒီယာဒီမှာပေါ့ Liverpool အသင်းအတင်းလိုက်လေကြာလာရောအဓိက main player တွေဖြစ်တဲ့ Salah တို့ကျွန်တော်တို့ပေါ့နော်ဒါ Salah တို့ပြီးလို့ရှိရင် Van Dijk တို့လည်းလေကြာလာရောအာနုကပါလိုက်ကြာလာတယ်ပြဿနာကဘာလဲဆိုတော့ရှစ်တက်ရင်မစင်းနိုင်တော့ဘူးနောက်မှနေလို့ချင်း defense မလုံနိုင်တော့တဲ့ပုံစံမျိုးတွေပေါ့ဒီပွဲမနိုင်ခင်မှာဆိုလို့ချင်းကျွန်တော်တို့ဒါလေး Gareth Southgate ကဒီအင်္ဂလန်ကမယွေးလို့အင်္ဂလန်မှာသူ့ကိုပွဲကစား권မပေးလို့ဆိုပြီးတော့အားလုံးကဝေဖန်နေကြတာတွေရှိတယ်။ဒါပေမဲ့လက်ရှိဒီနေ့ပွဲစဉ်မှာအဲ့ဒါကိုကြည်ကြရပြန်အော် Southgate မယွေးလည်းမယွေးချင်စရာပဲဆိုပြီးတော့ပြောရမယ့်ပုံစံလေးကိုပေါက်နေတယ်ပဲကျွန်တော်အာနူးကိုဒီကနေ့ကကြီးကြပ်ပူပြီးတော့မျှော်လင့်ထားတာသူ့ရဲ့ performance နဲ့သူ့ရဲ့ ability နဲ့ဆိုလို့ချင်းသူဟာအင်္ဂလန်လေရွေးစဉ်အတွင်းမှာနေရာမရစရာအကြောင်းမရှိဘူး။ဒါပေမဲ့သူ့ရဲ့ defense ကဒါမျိုးကြီးတွားနေအောင်ပဲဆိုလို့ချင်းတော့မလွယ်ဘူးဆိုတော့နင်းပြပြတဲ့ယာကင်ကလော့ကတော့ဒါအချင်းတူ defense ကိုကောင်းကောင်းမလုပ်နိုင်တဲ့အခါမှာအကြောင်းသိပြီးတော့သူကွင်းလေကိုတောင်းဝန်ပေးခဲ့တယ်ပြဿနာကဘာလဲဆိုတဲ့အခါကျတော့
ကွင်းထဲမှာဘောလုံးအပိယူတွေကောင်းပေမဲ့ဒီလောက်အနှုံးကျတော့အဆင်မပြေတော့ပြန်ဆိုတော့ခါကျတော့လေဘာဦးတင်းကဒီယာဒီမှာ team performance ကျတာလည်းမပြောနဲ့အဓိက main player တွေစီကကိုက performance ကြီးကျနေတာနောက်တစ်ခုရှိသေးတယ်ကျွန်တော်တို့ဒီနေ့ပွဲစဉ်မှာနီးပြဖြစ်တဲ့ယာကင်ကလောကကျွန်တော်တို့ဒါကာဘယ်ဟူလေးကိုပေါ့နော်ကာဘယ်ဟူလေးကိုနံပါတ်10လို့နေရာမှာမသုံးမနဲ့လူးဝီစ်ဒီယာရဲ့ဘယ်ချမ်းကိုသူကသုံးလိုက်တယ်ဆိုတော့ကာဘေဟူကဘာဖြစ်လဲဆိုတော့ကျွန်တော်ကာဘေဟူကိုလေဘောက်တည့်ရမှာကအဓိကခေါ်ယူလိုက်တာဒီ4231 formation နဲ့တွားပြီးတော့နံပါတ်10လို့နေရာကိုတာဝန်ပေးဖို့ဖြည်းဖြည်းချင်းဖြည်းဖြည်းချင်းကျွန်တော်တို့နေရာဒါသူ့ကိုပေးဖို့သူတို့ရည်ရွယ်ခဲ့တာဆိုတော့ဒီနေ့ပွဲစဉ်မှာကာဘေဟူ sorry ကာဘေဟူကိုဘယ်ချမ်းမှာတာဝန်ပေးထားတယ်ဘယ်လိုမှမရဘူးအလှုပ်အတူလည်းမရ team performance နဲ့လည်းမရဆိုတော့ကစားမကတယောက်ချင်းနဲ့မကြော်ဖြစ်နေတော့ဘာတွေဖြစ်တုံဆိုတော့ဟောတယောက်ကိုအေဂန်တာတာကိုပြန်ပြီးတော့ပေးရတယ်ကိုစတက်ကိုပြန်ပြီးတော့ပေးရတယ်ဆိုတော့ပါစင်နီဟာနောက်ကိုပဲပြန်ပြီးတော့ပေးနေရတာဖြစ်တယ်တိုက်စစ်မှာထိရောက်မှုအရင်မရှိတော့ဘူးဒါဟာကျွန်တော်တို့အနေနဲ့လေဘာဦးတည့်ရဲ့ဘက်ကနီးပြဖြစ်တဲ့ယာကင်ကလောပေါ့နော်နေရာမှနေရာထားမှားခဲ့အရာပဲပေါ့ကာဘေဟိုကိုနံပါတ်10ရုပ်ဖြစ်တုံးတာကအတင်းတွေအများကြီးအကျိုးပြုစေရမှာဆိုတော့ဘာပဲပြောပြောတူးစီးနဲ့ရှုံနေရကနေ32နဲ့ဥဆောင်နိုင်စွမ်းရှိအောင်ကြိုးစားခဲ့တာကိုပဲလေဘာဦးတင်းကိုအတိအမဲ့ပြုဝမ်းမယ်တဲ့ကတခုပေါ့ဒါပေမဲ့နောက်ဆုံးမှာ33ကျသွားတယ် Brighton ရဲ့စွမ်းဆောင်ရည်ကောင်းတာတွေလည်းပါတယ်လေဘာဦးတင်းရဲ့နောက်တန်းဟာဒီရာဒီမှာတကယ်ကိုမေးခွန်းထုတ်စရာကောင်းတော့အောင်ကိုရှိနေပြီပေါ့ဒီနေ့ပွဲဒီမှာလေဘာဦးတင်းရဲ့အကောင်ဆုံးကစားမဘူးပဲဆိုလို့ရင်2ယောက်ရှိတယ်နံပါတ်1က Roberto Firmino နံပါတ်2ကကျွန်တော်နေတဲ့ Alisson တိတ်ကောင်းတယ်မဟုတ်လို့ရှိရင်လေဘာဦးတင်းရဲ့ဘက်ကတကယ်အပိုင်အလုံးနေပေးရမှာနော် Alisson တော်တော်ကြီးကိုကောင်းခဲ့တာဒီပွဲမှာဆိုတော့လေဘာဦးတင်းနေနဲ့နောက်တန်းကြီးကတော်တော်ကြီးကျသွားတယ်မိုဟာမက်ဆာလာကအားလုံးသတိထားမိလောက်အောင်ကိုကျနေတယ်ပြီးလို့ရှိရင်ကျွန်တော်နေနဲ့အာနူးကတော်တော်ကိုစူးစူးဝါဖြစ်နေတယ်ဘန်တိုက်ကလည်းမထင်မှတ်ဖြစ်နေဘယ်လိုပြောလဲဆိုတော့ကလည်းကျသွားတဲ့ပုံစံမျိုးကြီးကျွန်တော်တွေ့နေရတယ်ဆိုတော့သူနဲ့ပဲပေါ်တော့တွဲဖက်တဲ့ပါတနာကလည်းအဆင်မပြေတာလားဆိုတော့လက်ရှိသူရဲ့ပုံမှန်တွဲဖက်နေကြဖြစ်တဲ့မာတစ်ပဲဆိုတော့ဒါဟာလေဘာဦးတင်းရဲ့ဘက်ကတီးပါဖို့မှန်ကျလာတယ်လို့တယောက်ချင်းစွမ်းဆောင်နေတယ်ကျလာတဲ့ခါမှာအဒီအဖက်ဘက်ကဆိုပြီးအဆင်မပြေသလိုဖြစ်လာတာပေါ့ဆိုတော့နီးပြပေးတဲ့ဂျိုင်ကလောကဒါတွေကိုဘယ်လိုပြောင်းလဲမလဲပဲကျွန်တော်ကြည့်ရမယ်။ဒါပေမဲ့ဒီတိုင်းဆက်သွားလို့မရပါဘူး။ဒီယာဒီမှာဒီယာဒီမစခင်မှာကျွန်တော်တို့မန်ချက်စတာစီးတီးနဲ့လီဗာပူးအသင်းကိုပေါ့နော်ဒါအရင်မျှော်လင့်ခဲ့ကြတာ။အဲစီးတီးတင်းရဲ့ဘက်ကသူ့လို့သူလုံနေပြီးတော့လီဗာပူးတင်းရဲ့ဘက်ကမာနီထွက်ခွာသွားတာနေတယ်။အသင်းရဲ့အကုံလုံးကြီးပါကျွန်တော်တို့ပြိုဆင်းလာတာကြီးပေါ့။ဆိုတော့ဒါကိုနီးပြပေးတဲ့ဂျိုင်ကင်ကလောရဲ့900ဒီမြောက်လေးဖြစ်တဲ့အခါကျတော့ဟာ900ဒီမြောက်ချိန်စာပါညာပြောနေကြပြီမယ်။ကျိုင်ငလောတာကိုဆော့ဆော့စီစီဆိုလိုပြန်ပြီးတော့လှည့်နိုင်မလို့လေဒီပုံစံတိုင်းသာမပြင်းစင်နိုင်မင်းနဲ့ဆက်ပြီးတော့သွားမယ်ဆိုလို့ရှိရင်လေဘာဦးတင်းရဲ့ဒီယာဒီကျွန်တော်တို့ပရီးမီးယားလိပြည်တွင်းဖလားမျောနေချက်ဟာနေတဲ့နေသွားပြီလို့ကျွန်တော်တို့ပြောလို့ရတယ်။ဘာကြောင့်လဲဆိုတော့လူအင်အားဖြစ်တင်းဖို့မရှိရတဲ့ကာလာမျိုးတွေမှာအသင်းရဲ့လက်ရှိရှိတဲ့ကစားမားတွေကိုပဲအဆင်ပြေအောင်လှည့်ပတ်ပြီးတော့ကတော့သုံးရတော့မယ်။ဒီနေရာမှာလက်ရှိဒီကစားမားတော်မင်းများကအားကိုးရပါတယ်ဆိုတဲ့အာနုကကြာနေတော့အာနုနေရာဘူးသူကသုံးမလဲ။ဟုတ်တယ်မလား?မရှိဘူး။အဲ့ဒါပြီးတော့ရှင်မိုဟာမက်ဆာလာကိုလည်းဟိုပွဲထွက်လူစင်းကနေလည်းမထုတ်ရဲသေးလို့သူ့နေရာကိုလည်းအစားထိုးပြီးတော့ကစားစီကန်နေကစားမတယောက်ကမရှိသေးဘူးဆိုတော့ဘန်ဒိုက်ကလည်းမထင်မမဲကြာလိုက်ဆိုတော့လေဘောက်တင်းရဲ့ဘက်မှာအားလုံးက negative တွေကြီးပဲတယ်ဆိုတော့တိုက်စစ်ကပေါ့နော်ဒါဆာလာယုံကင်နေရတာတော့မှတိုက်စစ်ကကိုးရပြီမဲ့ခန်းစစ်ကလူအပ်တော့ကာကွယ်နိုင်ခြင်းမရှိဘူးဆိုတဲ့အခါကျတော့လေဘောက်တင်းကရက်လက်တွေစူးဝါနေရတဲ့အကြောင်းရင်းကဒါပဲဆိုတော့ဒါကိုနီးပါပြတဲ့ယာကင်ကလောဘလို့ပြင်ဆင်လာမလဲကျွန်တော်ကြည့်ရမယ်ကစားမတွေအနေနဲ့လည်း MF မှာကစားနေရတာဗျာဟုတ်တယ်မလားဒါငါတို့ MF ပဲပြန်လာတကယ်ကိုစော်လိုက်မယ်၊ကွဲလိုက်မယ်ဆိုတာမျိုးကမရှိဘူး။ဝကြည်တန်ကြီးပုံစံမျိုးကျွန်တော်တော်တော်များများမှကျွန်တော်တွေ့ရတယ်။အလီဆန်ကိုကျွန်တော်သဘောကျဆုံးမှဒီနေ့ပွဲစဉ်မှာအလီဆန်သာမကင်လေဘောက်တင်ဟာဂိုးပြတ်တော့မှရှုံးနေတဲ့အနေထား။ဒါကြောင့်မလို့ညီပြပစ်တဲ့ယာကင်ကလော့အနေနဲ့ဒီလိုမျိုးအခြေအနေတွေကိုဘလို့ပြန်ပြီးတော့လှည့်ပေးမယ်ကျွန်တော်တို့ကြည့်ရတော့မယ်။ဆိုတော့ညီကလေးရောဘလို့မညာလဲဒီနေ့ပွဲစဉ်မှာလေဘောက်တင်နဲ့ပတ်သက်လို့ဘာကြောင့်ဒီလိုမျိုးဖြစ်သွားခဲ့တယ်လို့ထင်လဲ။လေဘောက်တင်ဘာတွေမှားနေတယ်လို့ထင်လဲ။ကွန်မန့်လေးမှာဝင်မှတ်ချက်ပေးသွားခဲ့ကြပါ။ကြည့်ရှုအားပေးတဲ့မျိုးစီများအားလုံးကိုကျေးဇူးများတင်ပါတယ်။